အားလုံးပဲမင်္ဂလာပါဗျ။အာရှမီနီယာမြန်မာ Facebook Page ရနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြပြပေးသွားမယ့်အကြောင်းအရာကတော့လာမယ့် Match က26ရက်နေ့မှာရှင်ပြိုင်ကစားတော့မယ့် Ryanair Director ရဲ့ပွဲအကြောင်းအဓိကပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးပဲသိတဲ့အတိုင်းပဲ Ryanair Director ကသူ့ရဲ့နောက်ဆုံးပွဲအပြီးမှာ Fighter 3ယောက်ထိကိုစိန်ခေါ်ခဲ့တာဖြစ်ပါတယ်။ Fighter ရဲ့ထဲမှာမှဒီကမ္ဘာ့ကျေးဇူးချန်ပီယံ Andre Gabao ပြီးတော့ဒီ One Championship ရဲ့လက်ရှိheavyweight champion နှစ်ယောက်ဖြစ်တဲ့ဒီလက်ရှိ champion အာဂျန်ပူလာနဲ့ဂျာဖြတ် champion မာလီခင်တို့ကိုစိန်ခေါ်သွားခဲ့တာဖြစ်ပါတယ်။ Fight Fighter တွေထဲမှာ One Championship ကတော့လက်ရှိအချိန်မှာဒီကဘာဂျူဂျီဆု champion Andre Gabao နဲ့ Ryanair Director ကိုဂျူဂျီဆုတီးတန့်ပွဲတည်ပြလိုက်တာဖြစ်ပါတယ်။ One Championship အနေနဲ့ဒီ Submission Grappling ဆိုတဲ့ခေါင်းစဉ်အောက်မှာပွဲတည်ပြလိုက်တာဖြစ်ပြီးတော့ဒီပွဲမှာဒီအထိုးအကန်တွေတော့ပါဝင်လာမှာမဟုတ်ပါဘူး။ဂျူဂျီဆုတီးတန့်ပြိုင်ပွဲဖြစ်ပြီးတော့တိတ်တောင်းနေလှုပ်လို့ရမယ်ပြီးတော့ဒီမတ်တရက်အနေထားမှာချုပ်ခွက်တွေထုတ်သုံးလို့ရမယ်ဒါအပြင်မြေပြင်အနေထားမှာလည်းချုပ်ခွက်တွေထုတ်သုံးလို့ရမှာဖြစ်ပါတယ်ပွဲစီးမြင်အကြောင်းကိုအကြံပြုရှင်းပြရရင်တော့ဒီပွဲဟာ12မိနစ်ပွဲဖြစ်ပြီးတော့တချီတည်းပဲကစားရမှာဖြစ်ပါတယ်ဂျားထဲမှာအနားယူရာတွေပါရှိမှာမဟုတ်ပဲနဲ့12မိနစ်လုံးလုံးရှင်ပြီးတော့လုံးဝမဲ့ပွဲတစ်ပွဲဖြစ်ပါတယ်ဒီပွဲမှာကစားသမားတွေအနေနဲ့လက်ပုတ်ပြီးတော့အရှုံးပေးလို့ရတယ်ပြီးတော့ဒီနှုတ်ကနေအရှုံးပေးလို့ရပါတယ်။ဘာလို့လဲဆိုတော့အမ်ပါတွေပါရင်မိရဲ့အခါမျိုးပါဆိုလို့ရှိရင်လက်ပုတ်ဖို့အချိန်မရှိတတ်ပါဘူး။လက်ပုတ်ဖို့အချိန်မရှိလို့ရှိရင်ဒီကြိုးသွားတဲ့အထိတန်ရာပြင်းထန်နိုင်ပါတယ်။ဒါကြောင့်မလို့ဒီလိုအချိန်နေမျိုးပါဆိုလို့ရှိရင်တော့ဒီစကားနဲ့အရှုံးပေးလို့ရတယ်။ဒါအပြင်ဒိုင်းနေနဲ့ဒီပြိုင်ဘက်ကစားသမားတယောက်ယောက်ကအချိန်နေမဟန်တော့ဘူးလို့ထင်ခဲ့လို့ရှိရင်လည်းဝင်တားပြီးတော့ပွဲကိုရပ်ပိုင်ဝင်ရှိပါတယ်။ပွဲရာဒီ12မိနစ်အထိတယောက်နဲ့တယောက်အနိုင်ရှုံးအပြေမပေါ်ခဲ့လို့ရှိရင်တော့တရေပွဲအနေနဲ့သတ်မှတ်ခံရမှာဖြစ်ပါတယ်။အဲဆိုလို့ရှိရင်တော့ဒီ Submission Grappling ဆိုတဲ့ခေါင်းစဉ်အောက်ကပြိုင်ပွဲအကြောင်းအနိုင်ငယ်တည်သွားလိမ့်မယ်လို့တော့ကျွန်တော်ကတော့ထင်ပါတယ်။အဲဆိုလို့ရှိရင် Ryanair Director နဲ့ရှင်ပြီးတော့ကစားမဲ့ Andre Gabao ဆိုတဲ့ Fighter ကဘယ်လို Fighter မျိုးလဲ။ပြောရရင်တော့ဒီ Fighter က Jiu-Jitsu လောကမှာတကယ်ကို Legend အနေနဲ့သတ်မှတ်ခံထားရတဲ့ Fighter တယောက်ဖြစ်ပါတယ်။ဘာလို့လဲဆိုတော့သူကဒီ Pan American ပြိုင်ပွဲတွေဝါချူဂျီဆု championship ပြိုင်ပွဲတွေဒီဂျူဂျီဆုဝေါ်ကပ်စတဲ့ပြိုင်ပွဲတွေမှာရွှေတစိမ့်စုတွေကိုရယူနိုင်ခဲ့တဲ့အပြင်ဒီဂျူဂျီဆုပြိုင်ပွဲတွေမှာခြေစားဂျူဂျီဆုကစားသမားလောကမှာအမြင့်ဆုံး league ဖြစ်တဲ့ ATCC လို့ခေါ်တဲ့ပြိုင်ပွဲမှာတော့မှဒီရွှေတစိမ့်စုတွေငွေတစိမ့်စုတွေခြေတစိမ့်စုတွေအသီးသီးရရှိထားတဲ့ fighter တစ်ယောက်ဖြစ်ပါတယ်။ဒါကြောင့်မလို့ပြောရရင်တော့ဂျူဂျီဆုလောကမှာပုံရိပ်တော်မြင့်တဲ့ကစားသမားတစ်ယောက်ပါRyanair အနေနဲ့ဒီလိုကစားသမားမျိုးနဲ့ပွဲတည်ပေးခံရတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့စွမ်းရည်တွေကိုတက်တည်ပြခွင့်ရမယ်လို့တော့ကျွန်တော်ကတော့ထင်ပါတယ်။အဲဆိုလို့ရှိရင်ဒီ Ryanair Director ရဲ့ Jiu-Jitsu စွမ်းရည်ရာရော Andre Gabao ကိုရှင်နိုင်တဲ့အနေထားရှိမလား။ကျွန်တော်အမြင်ကတော့ဒီ Jiu-Jitsu တီးတန့်စွမ်းရည်ချင်းရှင်ကြည့်မယ်ဆိုလို့ရှိရင်တော့ level တော့တော်တော်လေးကွာနေပါသေးတယ်။ဘာဖြစ်လဲဆိုတော့ Ryanair Director လက်ရှိအချိန်မှာ Jiu-Jitsu Gabana Fighter တယောက်ဒါပေမဲ့ဒီ Andre Gabao ကဂျူဂျီဆုကဘတ်နတ်ကို၄ရက်ထိရထားတဲ့ fighter တယောက်ဖြစ်ပါတယ်။ပြောရလို့ရှင် Charles Oliveira ရောတောင်မှဂျူဂျီဆုကဘတ်နတ်ကို၃ရက်ပဲရထားတဲ့ fighter ရယ်။ Andre Gabao ကတော့ဂျူဂျီဆုကဘတ်နတ်၄ရက် fighter တယောက်ဖြစ်တယ်။ဒါ့အပြင် Ryanair Director ကလည်းဒီဂျူဂျီဆုပြိုင်ပွဲတွေမှာစုတွေရဖို့ပါတယ်။ဒါပေမဲ့ဒီ Ryanair Director ဝင်ပြိုင်ခဲ့ဘူးတဲ့ပြိုင်ပွဲတွေကတော့ဒီဥရောပအဆင့်ပြိုင်ပွဲတွေဖြစ်ပါတယ်။Andre Gabao ကတော့ကဘာစင်ပြိုင်ပွဲတွေမှာတကယ် fighter ကြီးရင်းနဲ့ရှင်ပြီးတော့လုံးခဲ့တဲ့ကစားသမားတစ်ယောက်ပါ။ဒါကြောင့်မလို့ဒီ Jiu-Jitsu စွမ်းရည်ချင်းတီးတန့်ရှင်ကြည့်မယ်ဆိုလို့ရှိရင်တော့ Ryanair Director အတွက်တော်တော်လေးခက်ခဲမဲ့ပွဲလို့တော့ကျွန်တော်ကတော့မြင်ပါတယ်။ဒါပေမဲ့သူတို့နှစ်ယောက်မှာ Ryanair ဘက်ကအဓိကအားသာချက်ရှိနေတာကတော့အရက်နဲ့လက်တန်ချီတယ်မှာ။ဘာလို့လဲဆိုတော့ Andre Gabao ကအရက်9ပေ9လက်မှပဲရှိပါတယ်။ Ryanair Director ကတော့6ပေနဲ့၄လက်မှထိအောင်ရှိပါတယ်။ဒါကြောင့်မလို့သူတို့နှစ်ယောက်ရဲ့အရက်ကွာခြားချက်ကတော့တော်တော်လေးများတယ်။ဒါပေမဲ့ဒီပွဲမှာ Ryanair Director အနေနဲ့သူ့ရဲ့ပညာရက်ကအတိုင်းအတာတစ်ခုထိရှိမနေဘူးဆိုလို့ရှိရင်အရက်ဘလောက်ပဲအာသာချက်ရရသူ့ရှုံးနိုင်မှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ပညာပညာပါပဲ။ကျန်တဲ့ဒီအရက်ကွာတာတွေမကွာတာတွေကအရင်ပြောလို့ရတဲ့အနေထားတော့မဟုတ်ပါဘူး။ဘာလို့လဲဆိုတော့ကမ္ဘာအဆင့် Jiu-Jitsu Fighter တယောက်အနေနဲ့ Andre Gabao ကိုရှင်ခဲ့တဲ့ကစားသမားတွေရဲ့မှာ Ryanair ထက်လူကောင်ကြီးရဲ့ကစားသမားတွေဒီ Ryanair နဲ့အရက်မတိမ်မရင်ရှိတဲ့ကစားသမားတွေအများကြီးပါဝင်ခဲ့ပူပါတယ်။ဒါကြောင့်မို့လို့ဒီ Ryanair Director အနေနဲ့ Andre Gabao ကိုအနိုင်ယူခြင်းနဲ့ဆိုရင်တော့မှသူ့ရဲ့ပညာရက်ကတော်တော်လေးကိုထိတ်တန့်အဆင့်ရှိနေမှာပဲဖြစ်ပါလိမ့်မယ်။ဒ
ဒါပေမဲ့ဒီသူ့ရဲ့အခြေခံလက်တန်အရှိသူ့ရဲ့ဒီအားသာချက်တွေကိုအသုံးချပြီးတော့အနိုင်ယူသွားနိုင်မလားဆိုတာတော့စောင့်ကြည့်ရမှာဖြစ်ပါတယ်။အမှန်တိုင်းပြောရရင်ဂျူဂျစ်ဆုစွမ်းရည်ချင်းသီးသန့်နှိုင်းရှင်ကြည့်မယ်ဆိုလို့ရှိရင်တော့ level ကတော့တော်တော်လေးကိုကွာနေပါသေးတယ်။ဒါပေမဲ့ဒီပွဲစားအနိုင်ရရှိခဲ့မယ်ဆိုလို့ရှိရင်လည်း Brian the Rider အနေနဲ့ကဘာဂျူဂျစ်ဆုလောကရဲ့အသီးအမှတ်ပြုခြင်းကိုခံရမယ်လို့တော့ကျွန်တော်ကတော့မြင်မိပါတယ်။အဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီနေ့ပြပြပေးသွားတဲ့အကြောင်းအရာကဒါမဲ့26ရက်နေ့မှာကစားမဲ့ Binary Director ရဲ့ Jiu Jitsu ပွဲကြောင်းအဓိကပြပြပေးသွားဖြစ်ပါတယ်။အလုံးမဲ့သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဗျ။နောက်ထပ်ဒီလိုမျိုး MMA အကြောင်းအရာတွေကိုသိချင်ရင်လည်းကျွန်တော်တို့ page ကို like and follow လုပ်ခဲ့ပေးပါဦး။အားလုံးကျေးဇူးတင်ပါတယ်။